มิงอาบาชินทีวีวิโยมีดันจ้าเย่แกจะมีทูซีซิงานในโจโจบาเลชินทีนี้ซีซิงูรอจะมาหนูมาตันเนตูจะมาหิมาวินุกาตินสับเบมาพิบาเลชินเอาแกบาชินกูดีเนี่ยมาสุยมาเนี่ยนัทเอาซะจากคุณเนี่ยมาสุยงดีเนี่ยกาบังว่าต้องเดือดจีเอ็ดีการเรียกมาสกัดดึงการจะโชว์ในชีเดปโนแกจะมีเสียงเวอร์เอามารู้ว่าทีแกจะมีสกัดดึงการเสียงเวอร์จะโชว์กูปโนอยู่เฉยปีรอทงดูดินสับตัวเมย์ปีรอเอ็ดีสกัดดึงการเนี่ยสกัดดึงการเรียมาปาร์เรสเวงกันจะโชว์เนี่ยเอ็ดีกามาปาวินเตียวสังเนี่ยมีนามินดามีรายได้ทั่วโลกดูดีบ่เนาะตัวเราเองอินดับดูดีบ่ามารวดีซีเจนะมาเทบิโอเดินเสร็จตัวมาพิบาร์เลยเอาแกบันยมาอันนี้เนี่ยเดินเสร็จปุ๊บเนาะยุ่ยเฉยทารีกาชีเนี่ยจะพยายามบ่าวพากันยังยุ่ยเฉยทารีลูกเอาแกว่ามาทีนี้ยมายุ่ยทารีกาเลียโรบ่เนาะถ้าพันซีสันสันบ่เตยกาปงสันยูเลยใหญ่กูทารีสิกุยันสันสันบ่เนาะใหญ่กูทารีอันนู้นเป็นส่วนสกาเลียบ้าชีดีกาอู๋เนาะทายดาลูเมงะใหญ่กูทารีอันดีกาอันนี้เนี่ยลุงเมงอะไรเตยุสาวทาร์เดนับย้อนนิดดูเงียบๆว่าหมูชุยนับย้อนดาเตเตซาเตยุสาวบ่เนาะชุยหมูยังดีอยู่เลยดาแปมบูอาพี่ทาร์เดบ่เนาะดีกาลีอาพี่ดีกาอุรอพี่ดาอังดังจ่อยูเชนทุลุยยาทุลุเพียนจียาบาเช่ดีกาลีมาส่วนดีกาเตยกาสันสันไอเย่เมียนี่บ่เนาะดาเมนมีเย่เย่ตัวลาลายอ่ะกูก็รู้น่าเชื่อพี่เลยแต่พอรีบาไปเชื่อเขาเดี๋ยวเขาเดี๋ยวน้องตัวดีการ์เรมาวิ่งยิงตัวเอลายเดการ์เรมาวิ่งยิงปาลาเรฮามิโอนี่เซลเลนี่เซซันบอนน์น้าตัวแอนิเมชันนี่เนี่ยต้องทานเนี่ยตัวยาเรไอการ์เนี่ยที่เขาเซ็งเงินสาวยาเซลเลนี่จะคู่บ่เขาเก็บไว้เชื่ออาจจะมาไปเดทเดียวบอนน์ดีสักการ์เรโอเลนมุนาเรโอเดซเบลายบาเลชิมอนุภิสุรามรณะกรุตมะภิหิญญภยาณะภยาเวนั่นแหละตันลุยทุกข์ฉันว่านามีลาบีจ๋อไม่ใช่ความดีจ๋อคุณงาตมีน่ากูเขาก็ใช่เนี่ยพี่สาวเอกรีกเขาบอกมาเจ้าเสียกองในปูเย็นคืออุ้มเลยไอ้เขาบอกมาเมามาเนี่ยล่ะไม่รู้เลยไอ้เขาบอกมาเก้าสู้ว่ากันเฮ้ยฮะเก้าสู้อ่ะฮ่าเดี๋ยวเดี๋ยวเดี๋ยวมาเลยเอกรีเอ็งรีก้าวมาเย็นกว่าจุดเต้นที่ยาวเลยยันจุดเย็นทางไหนดีมั้งเฮ้ยโอเคดีมั้งเมื่อเนี่ยที่เป็นมิชิเลสการ์ดเปลี่ยนงานเชิงกูมาขันนะมันตัวหรอเปล่าเนี่ยโอเคจุดนู้นพี่รอโชว์มาโอเคแล้วเต้นที่ยาวไหนหมดด้วยจุดนู้นฟงเนี่ยอันบีอยากเย็นอยู่ไหนกันบ้างเนี่ยยอดมามาฟงเนี่ยตัวใหญ่กูจะเชิงเปล่ายอดเอ้ยอาร์ติโกมาลาชอบยามีแล้วกว่าเฮ้ยไอ้กาวจะจะไปตัวโอ้นี่ก็จะไปอยู่นะวะโยมอ่ะเชี่ยเตยพี่ตาดูเร็วเบยย่าซาบีเปลี่ยนเมียอ่ะเตยดูว่าดาปิ๊มเม็ดดันๆสนาชิมั้ยซวยไอ้หลูโจจนเมียอะกูอันเรย่าไอ้นี่หน้าโหชอบตูรู้ปี้เนาะเลยอ่ะเอกรีเบ้ซวยฉันว่าใส่ตะคู่อ่ะดูดูตีนี่เลยเขาเกิดมาในสายการีการนี้ตัวนี้ก็เหมือนว่าดาดีจะเวงันจะชูเรามาดาจีอะไรนี่โหแต่ที่ยังบุพเพเดพี่เตี้ยวสาวเนี่ยเตี้ยวสาวเนี่ยในที่การมาตัวไอเดียเนี่ยในยังก็เหมือนเนาะเขาเกิดว่าไอที่การเนี่ยพัฒนาปีรอบเนาะมาเลยเนี่ยเนี่ยประตูอัตตาอย่าสีทานเนี่ยพี่รอบาเบียวทานเนี่ยอันนี้เนี่ยจะไปบ้างใช่เขาเกิดว่าเช่นที่เรามารอบเนาะได้ดาดาอุเล็บเช็ดเดที่เรามาที่การบางวันเตี้ยวสาวทานเลยได้ดาลุ่มเงินบ่เนาะเตียวสองลุ่มเงินบ่ตัวนี่ตู้เนี่ยดีสก้ามาจงตู้แกมูเย่ดีสก้าโอ้ตู้อันนี้เนี่ยบ่เนาะย้ายเพชรแค่บงนี่เดียวเลยล่ะเต้นเสร็จไปไล่ป่าเลยใช่2016ซีซั่นเนี่ยมาเราจะเนาะก็ต้องก้าไปป่าวะเลย
เนี่ยซาตาติเยอนุปิสิเยบอสิเยตรงกาเวปาบาเลยเปียวยามเลยส่วนเนาะไอ้กากา2013คุณเนี่ยกระเดกาย้ายเกราจนยุคินกาจีโกจันเซมิงกาย้ายพี่รอ10นิดจ่อรอมาดุติยาอจิงยุคินกาจีไดเรคเตอร์ဖြစ်เปลี่ยนเลยย้ายคู่เยกาสุดรอเปียวยามเลยส่วนเล็กกုံย้ายเกราบาดีนี่คิย้ายနေတဲ့ยุคินนี่เนี่ยရှင်းမယ်ဆိုလို့ရှင်အဲ့ဒီလိုစိတ်တန်းကြရိုက်နိုင်တဲ့အခွင့်အရေးတောင်ဒီနေ့ခင်မှာသိမရှိတော့ပါဘူး။ Anubis ကတော့ဇက်ကောင်လေးရဲ့ထူးခြားတဲ့ character ထက်ဇက်ကားတစ်ခုလုံးရဲ့တင်ပြပုံ presentation ကိုကျွန်တော်ကပြောင်းလဲပြီးတော့ခက်ဆန်ဆန်ပေါ့နော်။ပြောရမယ်ဆိုရင်မြန်မာကား taste မျိုးတော့သိမဆန်ဘူး။အဲ့ဒီလိုပုံစံမျိုးနဲ့တင်ပြထားတာဆိုတော့အဲ့ဒီထဲမှာကျွန်တော်ရဲ့အဓိကတန်ဖိုးအမြင့်ဆုံးဇက်ဝင်ခန်းကတော့နောက်ဆုံးကိုသမီးကနေပြည်တော်ကိုထွက်သွားပြီဆိုတဲ့အချိန်ကားပေါ်မှာကလည်းဒီအနုဘက်ဆုံးကပ်ပြီးဆိုတော့ဒီလိုလိုက်ပြီးသွားတဲ့အချိန်သူ့နောက်ကိုလိုက်ရတဲ့ခံပေါ့နော်အဲ့ဒီခံကတော့ကျွန်တော်ရဲ့ဇာတ်ရုပ်အတွက်တန်ဖိုးအမြင့်ဆုံးနဲ့ဒါသမီးတော်စိုးရင်ပူပန်မှုနဲ့ရိုက်ချက်တွေရောတချင်းတွေရောကျွန်တော်ဇာတ်ရဲ့ဟိုဇာတ်ရှင်တန်ဖိုးကိုမြင့်တက်စေတဲ့စင်ပေါ့အဲ့လိုခံမျိုးကတော့ဟိုကျွန်တော်တို့အဲ့ဒီကမှအရေးကြီးပြီးတော့အရာရောက်ခဲ့တဲ့သဝန်ခံလေးပေါ့အဓိကကတော့ကျွန်တော်တို့မြန်မာရုပ်ရှင်အကယ်ဒမီထူးကျွန်းစုပေးပွဲတမိုင်းတစ်ချောင်းမှာကျွန်တော်လေ့လာကြည့်တဲ့နောက်တော့ဒီလိုပြည်သူရင်မြင်ကြီးမှာကျင်းပခွင့်ရခဲ့ဘူးတဲ့အစလာမရှိခဲ့ဘူးဆိုတော့ဒီနေ့ကပြည်သူရင်မှာကျင်းပခွင့်ရမှာဆိုတော့တကယ်ကိုစက်တည်မင်္ဂလာရှိရှိနဲ့ဒါလောကသားတွေအတွက်ပဲဒါကြီးမြတ်ပြရတဲ့ပွဲဖြစ်တော့ကိုကိုယ်တိုင်ရင်ခုန်ခွင့်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုလောကသားတွေကိုအပိဖို့ချင်းမြင်ဖို့အတွက်ကြောက်ရောက်ကြဖို့ဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ပါမကြီးဒါညီမကတော့ဒီနေ့တေစိတ်ကူးရင်ဆန်ဆန်ပေါ့နော်ဖန်စီဆက်လန်းလေးယူတော့ရွေးပြီးတာပိတ်တက်တွေကိုပထမဆုံးအနေနဲ့တင်ဆက်ပေးလိုက်တာပေါ့နော်အမအနေနဲ့ရောဘလူးစက်ကားလေးကိုများရွေးချက်ထားလဲရှင်ဟုတ်ကဲ့ပါအမကတော့ဒီတပတ်ကဟာတာကားနေပေါ့မင်းနဲ့ပူကင်းကလည်းပူကင်းဆိုပြီးတော့2016ခုနှစ်တုန်းကရုံနေပြတော့ဝါတဲ့ဟာတာကားနေကိုတင်ဆက်ပေးခြင်းပါတယ်အဲ့ဒီဟာတာကားနေကဟာတာကားဆိုပေမဲ့ကျင်းလက်နေလူနန်းစားတွေပေါ့နော်သူတို့တွေမိသားစုနှစ်စုပေါ့အဲ့ဒီမိသားစုနှစ်စုမတဲ့တဲ့အကြောင်းလေးတွေပေါ့ပြီးတဲ့အခါကျတော့ဒီကျင်းလက်တဘာဝဖြစ်ပျက်နေတဲ့လူတွေရဲ့ဇယိုက်တွေကိုသူကဟာတာဆက်ဆက်နေပုံဖော်ရိုက်ကူးထားတယ်ပေါ့နော်အဲ့ကားနေအဲ့ကားမှဆိုလို့ရှိရင်ဆောင်ဖြစ်မြင့်မြတ်နဲ့ကြော်ကြော်ပေါ်တို့ကတေးဥဆောင်ထားတယ်ပြီးလို့ရှိရင်မင်းသမီးတင်ဆောင်ဝင်ကြော်နဲ့ပါဝင်ထားတယ်အဲ့ဒီကားနေရာဆိုလို့ရှိရင်ဒီတကယ်ဟိုကျေးလက်ဒေတာမှာပေါ့နော်ဒါရှူတင်နေပိုင်းမဆောက်ဘဲနဲ့သူကတကယ်သွားရိုက်ထားတာပေါ့နေဘက်မှာအဲ့တော့အဲ့ဒီကားရိုက်ကူးမှုအကြောင်းလေးကိုနည်းဟိုပါပေါ့မြင့်မြတ်ကသူဘလို့ဒီကားမှာရိုက်ခဲ့တယ်နောက်ဒီကားမှာဘလို့တေးဥဆောင်နဲ့ဆိုတဲ့အကြောင်းလေးကိုလည်းပြပြထားပါတယ်ဒါကြောင့်မို့အရင်ဆုံးနေဇကားလေးမပြခင်မြင့်မြတ်ရဲ့ဇကားတန်လေးကိုတင်ဆက်ပြလိုက်ပါတယ်ရှင်အရန်ပြောကြကောင်းပါတယ်ရှိလေးရှိရတယ်ဒီကဟာကျွန်တော်တို့စိုက်ရတဲ့ချိန်မှတည်းကရန်ကိုပြောကြကောင်းတဲ့ကားပေါ့နော်ဟိုအခုလည်းပြန်ကြည့်ရတဲ့ဟာကျတော့ရှိရတယ်အဲ့ဒီတော့ရန်ဝန်တာပါတယ်ဒီကတော့ကျွန်တော်တို့ဘွားသီးဟောတော့အာတန်တာပေါ့နော်ဒါမှမဟုတ်ကျွန်တော်ကတေးဥဆောင်တယောက်ဖြစ်တဲ့အတွက်ကိုသာတာရောဒရမာရောအရှင်ရောရိုမန်စ်ကောပေါ့နော်ကာရီတာဆုံးရိုက်ပါတယ်အခုလိုပေါ့နော်ဒီကတော့ရသေးခြင်းနဲ့ကျွန်တော်ချစ်တဲ့သူတွေကလို့ရသေးခြင်းတာပေါ့ကျွန်တော်တို့ကလည်းကိုရဲ့ရှားတဲ့ character စေုပ်ပေါ်မှာအကောင်းဆုံးပြောင်းကျိုးသားထားတယ်ဒါမဲ့ကင်ရီတကယ်ရခြင်းမြခြင်းဆိုတော့ကံပေါ်များရင်မူတည်ပါတယ်ဟုတ်ဟုတ်ကဲ့ပါမြင်းမြဲစကားတန်နေပြီးတော့ဒီမင်းနဲ့ပိုကင်းကနဲ့ပိုကင်းကျမတို့ပါဝင်တေးဥဆောင်ထားတဲ့ဒီဇဝင်ငန်းတချို့ပေါ့နော်အရာလေးကိုလည်းအမတင်ဆက်ပေးမယ်နော်ခုချောက်လာတဲ့ခေချောက်ဖတ်ဘင်းဒီဇိုင်းမတ်တော့ဒီဇိုင်းအောက်စားအိုမေကမေးများကလည်းမချိုက်တော့ပါဒီလိုကေတော့တော့ပုံတော့တော့ဖိတ်အောက်စားမြင်းမြဲပါဘူးဆိုနေတဲ့သူတောင်စားခုဆန်နေပြီးထွက်ပြီးအော်ပီထားတို့တို့ရောကိုစာစင်လို့ရောက်လာရကြာလာပြီဝင်းပြနေလားဒီနဲ့သွားအဝင်းရှောင်းနေလားဒီနဲ့သွားသမင်းတို့နဲ့စားလို့ဝင်းပြနေလားလာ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 ဒီအဆိုင်နေကောဟမ်လူကြီးရဲ့ထမင်းစားနေခြင်းကချင်းစားပြောတယ်လေးဘန်းနာဟုတ်ကဲ့ငါးဘန်းနာဂျောက်ဘန်းနာမီးရှောင်းမလားအမြဲမြုပ်မလားကောင်းလာတည်းကောင်းလာအလိုကိုကြိုက်ရွှေတွေ့လိုက်တာလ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 ာရောင်းနေဒီကောင်းနေနည်းနည်းမြားွားပြီမြားပြီအဲ့ဒီကောင်းတွေအသေးသာမင်းလည်းပေါ့ကေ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 
ဟုတ်ကဲ့ပါဒီကားမှာပါဝင်တယောက်ဆောင်ထားတဲ့တင်စားဝင်ကြွားနေပေါ့နော်ဒီကားရိုက်ကူးရင်တွေ့ကြုံရတဲ့သူ့ရဲ့အတွေ့အကြုံနေနောက်သူဒီကားမှာဘလို့ပါဝင်တယောက်ဆောင်ထားတာတွေပြောထားတဲ့စကားတန်ကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင်ဟုတ်ကဲ့ဒီကားလေးမှာကကာရက်တာနှစ်မျိုးတယောက်ဆောင်ထားပါဒါပေမဲ့ကာရက်တာကတော့ဒီအမေတကူတမီးတကူပေါ့နော်ဒါပေမဲ့ကာရက်တာနှစ်ခုစလုံးကဆီယမ်မာတယ်ပေါ့နော်အဲဒီကားလေးနဲ့ပတ်သက်ပြီးပြောချင်တာကတော့ဒီကားလေးကတော့ဟာတာကားပေါ့နော်မြင်မြန်ဆန်ဆန်ဟာတာကားပြောရှင်ဟာတာကားလေးပဲဒါပေမဲ့နောက်ဆုံးဒီပေးထားတဲ့ message လေးကိုကြိုက်လို့ဒီကားလေးရိုက်ဖြစ်ခဲ့ရပါတော့အဲကြောင့်မလို့ပိတ်သက်ကြီးအနေနဲ့လည်းဒီကားလေးကိုကြည့်ပြီးရဲ့အချိန်မှလည်းဒီအားရကျေနပ်မှုရှိလိမ့်မယ်လို့ဆိုတာအရေးအမှားခံပါတယ်ဒါကြောင့်လည်းဒီကားလေးကိုကြိုက်ပါတယ်ဟုတ်ရုပ်ရှင်ကားကြီးတော့အများကြီးရိုက်ထားရှိရဒီနှစ်ထဲမှာဒါပေမဲ့လောလောဆယ်တော့အခုနားနေရပါတော့နှစ်ကုန်ပိုင်းဒီနားမယ်ဘာလို့ဆိုဒီ17လပိုင်းမှာချိတ်ထားတဲ့ဒီရုပ်ရှင်ကားတကားပြတ်သွားတာပေါ့နော်မင်းလည်းပုတ်ကေးငါလည်းပုတ်ကေးဇက်ကားမှာအဓိကဟာတာတေးဥဆောင်ဖြစ်ပါဝင်တေးဥဆောင်ခဲ့တဲ့ခင်လိုင်ရလေသူဒီကားမှာပါဝင်တေးဥဆောင်ဖြစ်ပုံအကြောင်းနဲ့ဒီကားရိုက်ကူးစင်မှာတွေ့ကြုံရတဲ့အတွေ့အကြုံတွေကိုအခုလိုမျိုးပြောပြထားပါတယ်ရှင်ဇက်ကားကားဆိုရင်ကိုလိုရမယ့်အခန်းကဏ္ဍအတွက်တေချာကြုံတင်ပြီးတော့ပြင်ဆင်တတ်တဲ့အလေးထားတိုင်းသပင်အဝတ်အစားအကုန်လုံးပြင်ဆင်ထားတယ်အမတ်တရတွေကတော့အများကြီးပါပဲအဲအဲ့ဒီတည်းကအမတ်တရတစ်ခုပြောရမယ်ဆိုရင်ဥက္ကလိုင်တို့ညာဘက်ကြတဲ့ဥက္ကလိုင်တို့ကဘီယာလေးပါလေးစုပြီးတောက်ကြတယ်ပေါ့ရီစီယာမောစရာတွေပြောကြတယ်ပေါ့အဲ့အချိန်မှာသူကကိုကျော်ကျော်ဘူးကကျော်ကျော်ဘူးကသူကမတောက်ဖဲနဲ့အဲဥက္ကလိုင်နဲ့လာပြီးစကားပြောနေမြင်မြဲဥက္ကလိုင်ကတော့ဘီယာလေးနဲ့ပါတောက်ကြတော့စကားလေးပါပြောနေကြတာအကုန်လုံးအုပ်စုလိုက်ကြီးဖွဲ့ပြီးစကားပြောနေမှာညင်းနေတော့တော့နဲ့သွားတာအဲ့အချိန်မှာအတိုင်းတန်တန်ကြတော်ကြောဘူးဆိုဟာရန်လာဘာဖြစ်တာလဲဆိုအဲ့မှာပြေးတော်ဘွက်ပြီးတော့မှသူ့မျိုးတမိရဟိုဘလူးစီရဘယ်လိုအဲ့လိုမျိုးဖြစ်နေမစားအားနဲ့အာဝိုင်းကြီးကြီးကြပါမနေ့ကျတော့အဲ့ကိစ္စကိုကြောကြောဘူးဆိုအဲ့ကြောကြောဘူးတယောက်ကြောအရန်ကြောက်ပြီးတော့အော်ခေါ်လိုက်တာသူဘေးနားမှာယောက်ျားမရှိတယောက်တည်းအဲ့နော်သူဘလူးစီရတယ်မှာအဲ့လိုမျိုးဖြစ်တော့သူလည်းအဲ့ဒါဟိုအရန်စိတ်ပူသွားတာပေါ့အကိုလည်းစိတ်ပူသွားတာပေါ့အစကားပိုင်းလည်းဖြစ်ပလိုက်တော့အကုန်လုံးကြိုက်နေအကုန်လုံးကြီးရသူကတန်ဖိုတန်းကောင်းတော့အဲစိုက်စုံစင်းနေပြပါဆိုရင်တော့ဒီသူတို့အတူပါတွေပြိုင်တာတော့အဲ့ဟိုအိမ်သားနဲ့ဟိုကအစားတောက်နဲ့ပြိုင်တာတော့အဲ့မျိုးကြီးရပါလေအကုန်လုံးကြိုက်တယ်ဂယ်မြားမမျောလဲမအောင်ဘယ်တော့မှမျောလဲမအောင်ဟုတ်ကဲ့ဒါဆိုပြိတဲ့ကွာဒီကားလာကျွန်တော်ပြည့်တဲ့ဥက္ကလာမလေးရအာဒီကားမှာဟိုအားလုံးဝိုင်းပြီးကြိုးစားထားကြတယ်ကျွန်တော်တို့အကောင်းဆုံးဖြစ်အောင်လဲစီးနိုင်စီးနိုင်လဲရည်နေရတယ်တန်ဖိုကောင်းတယ်ပေါ့နော်အဲ့တော့ပြိတဲ့တွေဒီကားကိုလာကြည့်ရင်ကြည်နူးပျော်ရွှင်ရလိမ့်မယ်လို့ယုံကြည်ပါတယ်အဲ့တော့မင်းလဲပိုကေငါလဲပိုကေဆိုရယ်ကားလေးကိုလာကြည့်ပါလို့ဖိတ်ခေါ်ပါတယ်ဆီယမ်မာလေးဟိုဆီယမ်မာလေးမှာလင်းရှိလာရင်ရှင်အဲ့ဒါမလေးကနေနမူနာပြသွားတယ်ဆုံးဝင်ငန်းတချို့ထဲမှာလေမင်းနဲ့ပိုကေငါနဲ့ပိုကေဆိုတဲ့ချင်းလေးရနဲ့ကောင်းတယ်လေသူကဒါလွှတ်မိုက်ဆူထားတာနော်တချင်းလေးရအဲ့တော့အဲ့ဒီတချင်းလေးနဲ့အတူတူဒီဇက်ယုံလေးမှာပါဝင်တရုပ်ဆောင်တဲ့ဟာရီရနဲ့ရည်ရတဲ့ပုံစံလေးပေါ့ဟုတ်ပါပြီအမတို့ဒီနေ့အတွက်အကယ်ဒမီ2စီစဉ်မှာဒီဇက်ကားနှစ်ကားကိုတင်ဆက်ပြီးပါ යි နောက်တနေ့ဒီမှာလည်းအကယ်ဒမီ2စီစဉ်လေးကိုအမတို့ကတင်ဆက်ပေးမှာဖြစ်ပါတယ်ဒီ academy အထူးစီစဉ်မှာဆိုလို့ရှိရင်ဒီနှစ်စကားတင် academy ရုပ်ရှင်ကားတွေအပြင်ဒီကားမှာပါဝင်တရုပ်ဆောင်တဲ့မင်းသားမင်းသမီးတွေရဲ့အသံတွေဒါအပြင်ဒီ academy ပေးပွဲမှာပါမယ်ရွှေကြိုတွေရဲ့လှုပ်ရှားမှုတွေပြီးတဲ့အခါကျတော့ academy ပေးပွဲအတွက် fashion design တွေပေါ့နော် designer တွေရဲ့ designer တီထွင်မှုတွေအရာတွေကိုလည်းအမတို့အလင်းတင်တဲ့လို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒီနေ့အတွက် Academy အထူးစီစဉ်ကိုတော့ဒီမှာပဲရနာလိုက်ပါတယ်ရှင်။နောက်နေ့ဒီမှာလည်းဒီ Academy အထူးစီစဉ်မှာပေါ့နော်ဘလို့ဇာကားတွေတင်ဆက်ပေးမလဲပြီးတဲ့ခါကျတော့ဒီကတည်းကပါဝင်တဲ့ဒီဇက်ဝင်ကမ်းမှာပါဝင်တဲ့မင်းသားမင်းသမီးတွေရဲ့အတန်တွေထုတ်လုပ်သူဒါရိုက်တာတွေရဲ့အတန်တွေကိုလည်းတင်ဆက်ပေးမှာမလို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။